သတင်းပေးသမျှအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကြီးစက်သတင်း channel မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ကျောက်တော်ခြေဆိုင်ခမရ304တရင်ကိုအေအေကတိုက်ခိုက်သိမ်းပိုက်ခဲ့ကရံပြဲမှာစစ်တပ်စစ်ကြောင်းကိုကြားပြတ်တိုက်ခိုက်မှုမှာစစ်ကောင်စီတပ်ရဲ့လောင်းများနဲ့လက်နက်များကိုသိမ်းဆည်းရရှိတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်ကျောက်တော်ခြေဆိုင်ခမရ304တရင်ကိုရခိုင်တပ်တော်အေအေကတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့အေအေကတရားဝင်သတင်းထုတ်ပြန်ပါတယ်။ယမန်နေ့ဇန်နဝါရီလ30ရက်နေ့မှာစစ်ကောင်စီရဲ့စကကကိုလက်အောက်ခံကျောက်တော်ခြေဆိုင်ခမရ304တရင်တစ်ခုလုံးအောင်စကောက်စီရဲ့လေချောင်းဆက်မပြတ်မယမနာတိုက်ခိုက်နေတဲ့ကြားမှာရခိုင်တပ်တော်အေအေကပိတပ်သိမ်းပိုက်ရယူနိုင်ခဲ့ကြောင်းဒါ့အပြင်မင်းပြမြို့ခြေဆိုင်ခမရ380တရင်ကိုလည်းဇန်နဝါရီလ28ရက်နေ့မှာရခိုင်တပ်တော်အေအေကပိတပ်သိမ်းပိုက်နိုင်ခဲ့ကြောင်းသိရပါတယ်။အေအေအနေနဲ့ကြောက်တော်များဦးမင်းပြမြို့မှာကြန့်ရှိနေတဲ့တရင်များကိုလည်းအပိတပ်သိမ်းပိုက်နိုင်ရေးတူဆက်လက်ထိုးစစ်ဆင်လျက်ရှိကြောင်းအားလုံးသောစခန်းများကိုလည်းမကြမီအပိတပ်သိမ်းပိုက်ရယူရန်အပြေးဝယုံကြည်ပြီးလက်ရှိမှာလည်းအခြေအနေကောင်းလျက်ရှိတယ်လို့အေအေကပြောဆိုပါတယ်။အဲဒီနောက်ရံပြဲမြို့မှာတော့ဂျမ်ပတ်စစ်ကောင်စီကလေချောင်းလက်နက်ကြီးများနဲ့အဓိကပြစ်ခတ်ပြစ်စည်းနေပြီးတော့တမျိုးလုံးကိုပြစ်စည်းစေရန်တမင်တကာရည်ဝဲချက်ရှိရှိနဲ့ပြုလုပ်လျက်ရှိကြောင်းရန်ပြဲမြို့ကိုထပ်မံအင်အားဖြည့်တင်းလာတဲ့စစ်ကောင်စီရဲ့စစ်ရင်အား130ကျော်ပါဝင်လက်ကျန်တပ်ဖွဲ့ဝင်တို့ပူးပေါင်းထားတဲ့စစ်ကြောင်းနဲ့ရခိုင်တပ်တော်တို့မြို့ရင်းမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်းအဆိုပါတိုက်ပွဲမှာနှစ်ဖက်ထိခိုက်ကြာဆုံးရှိခဲ့ပြီးမိမိတို့ဘက်မှစစ်ကောင်စီရဲ့အလောင်းများလက်နက်ခဲယမ်းများနဲ့စစ်တုံးဆောင်ပစ္စည်းတို့အပါဝင်ယမန်နေ့မှာလေကြောင်းကနေခြားပေးတဲ့လက်နက်ခဲယမ်းတို့ကိုလည်းသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်ကျောက်တော်များဦးမင်းပြရဲသေးတောက်မှရှိတဲ့စစ်ကောင်စီရဲ့ခြေဆိုင်တရင်များအောင်ရခိုင်တပ်တော်မှတရင်မှမကြံအပိတပ်သိမ်းပိုက်နိုင်ရေးတို့ဆက်လက်ထိုးစစ်ဆင်တိုက်ခိုက်မှုများကြောင့်တိုက်ပွဲများယခုကဲ့သို့ပြင်းထန်စွာဖြစ်ပွားနေရခြင်းဖြစ်ကြောင်းအေအေနဲ့စစ်ကောင်စီရဲ့တရင်များတစ်ခုပြီးတစ်ခုသိမ်းပိုက်ရယူနိုင်ခဲ့ပြီဖြစ်ကြောင်းအေအေကထုတ်ပြန်ပြောဆိုပါတယ်ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ရှမ်းမြောက်လောက်ကိုင်းမှာကြားပြန့် online ငွေလိမ်လဲခိုင်းရဲ့အဓိကတရားခံဖြစ်တဲ့ကိုကပ်ပြည်သူ့စေကောင်းဆောင်ပယ်ဆောက်ချိန်အပါအဝင်၁၀ဦးကိုစစ်ကောင်စီကတရုတ်ထံလွှဲပြောင်းသွားနေပြည်တော်လေစိမ့်မှာတရုတ်ရဲကတရားခဏ်များကိုလေးရင်နဲ့လာဖမ်းတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းဒေသကကြားပြန့် online ငွေလိမ်လဲခိုင်းရဲ့အဓိကတရားခဏ်ဖြစ်တဲ့ပယ်ဆောက်ချိန်အပါအဝင်၁၀ဦးကိုစစ်ကောင်စီကတရုတ်ထံလွှဲပြောင်းပေးရလိုက်တယ်လို့တရုတ်သတင်းများရဲ့ဖော်ပြချက်အရသိရပါရစေ။တရုတ်နိုင်ငံကဖမ်းဝရမ်းထုတ်ထားတဲ့ကိုကပ်ပြည်သူ့စေကောင်းဆောင်ပယ်ဆောက်ချိန်ပယ်ဆောက်ချိန်ရဲ့သားပယ်ရင်ဆန်နေကြောက်ဆောင်တရင်1006ဥက္ကဋ္ဌဝေဆန်ဖူလီလိုက်လုပ်ငန်းစုတထေလျော်အားပေါင်းလျော်ချိန်မောင်းနဲ့ရွှေလောက်ဖာတို့အပါဝင်အခြားရေးကြီးတရက်ခန့်၄ဦးနဲ့စုစုပေါင်း၁၀ဦးတို့ကိုစစ်ကောင်စီကနေပြည်တော်လေစိမ့်မတဆင့်တရုတ်ထံသို့လွှဲပြောင်းပေးရလိုက်ခြင်းဖြစ်ကြောင်းယမန်နေ့ညပိုင်းမှာတရုတ်နိုင်ငံသို့ရောက်ရှိလာကြောင်းသိရပါတယ်စစ်ကောင်စီကကြားပြန့်အဓိကတရက်ခန့်၁၀ဦးကိုတရုတ်ရဲတပ်ဖွဲ့ထံသို့နေပြည်တော်လေစိမ့်မတဆင့်လွှဲပြောင်းပေးခဲ့ပြီးတော့ယမန်နေ့ညမှာယူနန်ပြည်နယ်မြို့တော်ကူမင်းမှာရှိတဲ့ချန်ရွှေနိုင်ငံတကာလေစိမ့်ကိုရောက်ရှိသွားပြီဖြစ်တယ်လို့သိရပါတယ်တရုတ်ကဖမ်းဝရမ်းထုတ်ပြန်ထားတဲ့တရခန့်၁၀ဦးထဲမှာ၄ဦးကြန့်ရှိနေပြီးတော့အဆိုပါ၄ဦးကတော့ပယ်ရင်လန်းဝေရုံဝေချင်းဆုံနဲ့လျိုကြည်ကွန်းတို့ဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုကန့် BGR ကောင်းဆောင်ပယ်ဆောက်ချိန်နဲ့ဖွဲ့ကိုတရုတ်နိုင်ငံကလာရောက်ဖမ်းဆီးခြင်းနဲ့ပတ်သက်ပြီးတော့အချုပ်ချာအာဏာကိုထိပါစော်ကားခြင်းမဟုတ်ကြောင်းဇော်မဲထုံးမှယခုလိုရှင်းလင်းပြောဆိုထားပါတယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးတော့ကြောင်းအခုလိုလာရောက်ဖမ်းဆီးတာဟာမြန်မာနိုင်ငံရဲ့ချုပ်ချာအာဏာကိုထိပါစော်ကားခြင်းလို့မမတ်ယူစေလို့ပဲမြန်မာနိုင်ငံထက်ကောင်းတဲ့တရုတ်နိုင်ငံရဲ့တရားစီရင်မှုကိုခံယူစေလို့မှုသာဖြစ်တယ်လို့ရင်ဆုံးပြောလိုပါတယ်။နောက်ပြီးတော့ကြာဒီလူတွေဟာမြန်မာနိုင်ငံသားတွေလို့ပြောလို့ရပါမယ်။ဟိုဘက်တရုတ်နိုင်ငံသားတွေဖြစ်ခံယူထားကြသူတွေလည်းဖြစ်နေပြန်ပါတယ်။ဒါကြောင့်တရုတ်နိုင်ငံကိုလာရောက်ဖမ်းဆီးခေါ်ဆောင်ဖို့ခွင့်ပြုလိုက်တာဖြစ်ပါတယ်။ဒုတိယအနေနဲ့ပြောချင်တာကသူတို့ဟာတရုတ်နိုင်ငံရဲ့တရားဥပဒေအရစစ်ဆေးလို့ပြစ်ရှိတယ်ဆိုရင်နိုင်ငံတော်ဝန်ကြီးချုပ်ကိုယ်တိုင်ချီးမြှင့်ထားခဲ့တဲ့ဘွဲတဆိတ်တွေကိုပြန်လည်သိမ်းယူမှာဖြစ်တဲ့ကြောင်းပြည်သူတွေကိုအတိပေးလိုတယ်လို့ပြောခဲ့ပါတယ်။ဆက်လက်ပြီးတော့လည်းရှမ်းမြောက်ဒေသကိုပြန်သိမ်းမလာဆိုတာကြတော့သိမ်းမယ်လို့လည်းပြောလို့မရဘူး။မသိမ်းဘူးလို့လည်းမှတ်ယူလို့မရဘူး။ဒါပေမဲ့တခုတော့ရှိတယ်။တရုတ်နိုင်ငံရဲ့မျက်နှာကိုထောက်ထားပြီးအပြစ်ကရစေးရေးစာချုပ်ပါစည်းကမ်းနဲ့အချက်လက်တွေကိုတော့လေးစားလိုက်နာရမှာပဲဖြစ်တယ်။နောက်ပြီးတော့ကြဒီလူတွေဟာကြက်ခိုင်ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်ဟောင်းနေ။ပါတီဝင်တွေလည်းဖြစ်နေပြန်နေ။ကျန်းဖော့ပါတီကိုအေးယူတာပဲဖြတ်တာတွေကကျွန်တော်တို့နာကဆနဲ့မဆိုင်ပါဘူး။ပါတီကိစ္စဖြစ်တဲ့အတွက်နိုင်ငံရေးပါတီတွေနဲ့ပဲဆိုင်နေ။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တွေပဲဆိုင်ပြီးသူတို့ကဆုံးဖြတ်ပါလိမ့်မယ်။အဲကြကြတော့ရွေးကောက်ပွဲကော်မရှင်စီကိုပဲဆက်သွယ်မေးမြန်းကြပါလို့ပြောကြင်ပါတယ်လို့ဆိုပါတယ်။နောက်ဆုံးအနေနဲ့ပြောချင်တာကမြန်မာတပ်မတော်ဟာဒေါတာဝင်ရေးသုံးပါးကိုဥထိပ်မှာပန်ဆင်ထားသလိုနိုင်ငံတော်ရဲ့ချုပ်ချာအာဏာနဲ့ပတ်သက်ရင်လည်းဘယ်တော့မှအထီးပါမခံဘူးလို့ပဲပြောကြင်ပါတယ်လို့ဆိုကအဆုံးသတ်သွားပါတယ်။နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့နိုင်ငံရေးမှာစစ်တပ်ပါဝင်နေခြင်းအဆုံးသတ်ရန်2008ခြေကံဥပဒေကိုတက်သွင်းမှုတိုက်ဖျက်ရန်ဖွဲ့စည်းပုံဥပဒေသည့်ရေးဆွဲရန်အပါဝင်ဘုံသဘောထားရည်တည်ချက်များကို NUG, KNU, KNPP နဲ့ CNF တို့ကကြေညာတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။
ဆရာနာရှင်စနစ်ချုပ်ငြင်းရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်အန်ယူဂျီ၊ခန်ယူ၊ခန်ပီပီနဲ့စီအန်အက်ဖ်တို့ကဘုံတဘောဒရည်တည်ချက်တွေကိုဒီကနေ့မှထုတ်ပြန်ကြေညာပါတယ်။ပြည်ထောင်စုတွင်းနေထိုင်ကြတဲ့စုံလင်ကွဲပြားသောလူမျိုးများရဲ့တရားလက္ခဏာများကိုကာကွယ်မြင့်တင်ပေးသည့်ဒီမိုကရေစီရဲ့အမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ
KNPB နဲ့ CNF တို့ရဲ့ဘုံသဘောထားရည်တည်ချက်များထဲမှာနံပါတ်၁ဆေးရနာတင်ထားမှုကိုဖယ်ရှားပြီးမြန်မာစစ်တပ်ရဲ့နိုင်ငံရေးနိုင်ပါဝင်နေခြင်းအားဆုံးသတ်ရန်နံပါတ်၂လက်နက်ကင်တပ်ဖွဲ့များအလုံးကိုဒီမိုကရေစီနီးကျရွေးကောက်တင်မြှောက်ထားတဲ့ရပ်သားစိုးရရဲ့စီမံအုပ်ချုပ်မှုအောက်၌ပြေဝါထားရှိရန်နံပါတ်၃2008ဖွဲ့စည်းပုံအခြေခံဥပဒေကိုအပြီးတိုင်ဖျက်သိမ်းရန်နှင့်၎င်းကိုပြန်လည်အသက်သွင်းရန်ကြိုးပမ်းမှုမှန်သမျှကိုတိုက်ဖျက်ရန်နံပါတ်၄တက်ဆိုင်သူများအလုံးလက်ခံနိုင်တဲ့ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းရန်နံပါတ်၅ထွက်ပေါ်လာသောဖက်ဒရယ်ဒီမိုကရေစီဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဒီမိုကရေစီပြည်ထောင်စုအစ်တအားတည်ဆောက်ရန်နံပါတ်၆ပြည်ပခအတွင်းမတရားကျူးလွန်ခံရသူများအတွက်တရားမျှတမှုရစေရေးနဲ့အတွင်ကူးပြောင်းရေးကာလတရားမျှတမှုရရှိစေရေးလုပ်ငန်းစဉ်ဖော်ဆောင်ရန်တို့ဖြစ်ကြောင်းသိရပါသည်ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဖေဖော်ဝါရီ10ရက်နေ့မှာပြုလုပ်မဲ့တနိုင်ကလုံးအတန်တိတ်တပိတ်ကိုဖျက်ဆီးရန်အတွက်အကြမ်းဖက်စစ်ကောင်စီကရေးပေါ်ညွှန်ကြားချက်များထုတ်ပြန်ခဲ့ကောပြည်နယ်တိုင်းစစ်ကောင်စီများအနေနဲ့လမ်းပေါ်မှာလူမပြတ်စေရေးပွဲတော်များနဲ့လူထုလှုပ်ရှားမှုများမဖြစ်မနေလှုံ့ဆော်ရန်စစ်တပ်ကမိန့်ထုတ်တဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်ယခုလာမဲ့ဖေဖော်ဝါရီ10ရက်နေ့မှာຫນွေဦးတော်လန်ရေးရဲ့၃နှစ်ပြည့်ဖြစ်တန်တိတ်တပိတ်ပြုလုပ်ရန်တော်လန်ရေးတပိတ်ခေါင်းဆောင်များကပြည်သူလူထုကိုပန်ကြားနေချိန်မှာစစ်ကောင်စီကတန်တိတ်တပိတ်ကိုဖျက်ဆီးရန်အတွက်ရေးပေါ်ညွှန်ကြားချက်ထုတ်ပြန်လိုက်ကြောင်းစစ်တပ်သတင်းရင်းမြစ်ကပြောဆိုပါတယ်ဖေဖော်ဝါရီလ10ရက်နေ့မှာတနင်္ဂနွေလုံးအတန်တိတ်တပိတ်မဖြစ်မြောက်စေရေးအတွက်ပြည်နယ်နဲ့တိုင်းဆိုးရစစ်ကောင်စီများအနေနဲ့လမ်းမများပေါ်မှာလူမပြတ်စေရေးပွဲလန်းတပင်နဲ့လူတူးလှုပ်ရှားမှုများမဖြစ်မနေလှုံ့ဆော်ရန်နေပြည်တော်စစ်ကောင်စီကမိန့်ထုတ်ထားတယ်လို့သိရပါတယ်ဖေဖော်ဝါရီလ10ရက်နေ့အတန်တိတ်တပိတ်ဆောင်ရွက်မယ်နေ့မှာမြန်မာနိုင်ငံတဝက်ရှိမြို့ကြီးများနဲ့ရပ်ဝက်တွေမှာတပ်ဆိုင်ရာတိုင်းဒေသကြီးပြည်နယ်စစ်ကောင်စီကအောက်ပါအစည်းအဝေးများမဖြစ်မနေဆောင်ရွက်ရမှာဖြစ်ကြောင်းအကြမ်းဖက်စစ်ကောင်စီကမိန့်ပေးညွှန်ကြားထားပါတယ်အတန်တိတ်တပိတ်ကိုဖျက်ဆီးရတော့ပြည်နယ်တိုင်းစစ်ကောင်စီများကဆောင်ရွက်ရမယ့်စီစဉ်များမှာဈေးဆိုင်များမဖွင့်မနေရဖွင့်လှစ်စေခြင်းမဖွင့်ပါကရေးယူရန်စူပေါင်းတန်ရှင်းရေးလုပ်ခြင်းဈေးရောင်းပွဲတော်များကျင်းပခြင်းမိသက်တရုတ်ပြခြင်းကျန်းမာရေးစစ်ဆေးခြင်းနဲ့ကိုယ်ပိတ်ကာကွယ်ဆေးထိုးခြင်းဝန်ထမ်းများအားရဲဝင့်နဲ့ရုံးချိန်နောက်ကျမှလာစေခြင်းနဲ့ရုံးချိန်ထက်စောပြီးပြန်စေခြင်းပျော်ပွဲရှင်ပွဲများနဲ့ဆုံးဆန်းတော်လောင်းပွဲများဆောင်ရွက်ရမှာဖြစ်တယ်လို့နေပြည်တော်ကညွှန်ကြားထားကြောင်းသိရှိရပါတယ်ဒါပြင်ပညာရေးဝန်ကြီးဌာနရဲ့အခြေခံပညာဦးစီးဌာနကလည်းဖေဖော်ဝါရီလ10ရက်နေ့မှာအခြေခံပညာကျောင်းများမှာပျော်ပွဲရှင်ပွဲများနဲ့ကျောင်းများလိုက်လှုပ်ရှားမှုများလှုံ့ဆော်ရန်ညွှန်ကြားထားကြောင်းသိရပါတယ်။ဒါနဲ့ပတ်သက်လို့သတင်းပိတ်သက်ပြည်သူတွေကိုຫນွေဦးတော်လန်ရေး၃နှစ်ပြည့်တန်တိတ်တပိတ်လှုပ်ရှားမှုနှိုးဆော်ခြင်းကိုအသိပေးခြင်းပါတယ်။ຫນွေဦးတော်လန်ရေး၃နှစ်ပြည့်အနေနဲ့ဖေဖော်ဝါရီ10ရက်နေ့မှာတနင်္ဂနွေလုံးတန်တိတ်တပိတ်နဲ့ဖြူရောင်လှုပ်ရှားမှုမှာပါဝင်ကြရန်ဒေါက်တာဒေသာဆန်းပါဝင်တပိတ်ခေါင်းဆောင်များကပြည်သူလူထုကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်။ယခု2024ခုနှစ်ဟာပြည်သူလူထုတရက်လုံးအနေနဲ့တော်လန်တိုက်ပွဲမှာတက်ဆုံဖွင့်ရွက်ကုန်လွှင့်ရမယ့်နေ့ဖြစ်ပြီးတော့လူမျိုးပေါင်းစုံဒေတာပေါင်းစုံပြည်ရင်းပြည်ပပြည်သူများအလုံးဆုံးတက်တိုက်ပွဲကိုဆင်နွှဲရမယ့်ကာလဖြစ်ကြောင်းဒါကြောင့်ပြည်သူအလုံးပါဝင်နိုင်တဲ့ဆေးရနာရှင်စနစ်တိုက်ပြရေးအတွက်လူတူးတိုက်ပွဲနဲ့လူတူးလှုပ်ရှားမှုတော်လန်လူတူးလိုင်းတွေကိုအချိန်တိုးမြင့်ဖော်ဆောင်ကြရန်မပြတ်မနေလိုအပ်ကြောင်းအနာရှင်တော်လန်ရေးမှလူတူးတိုက်ပွဲလူတူးလှုပ်ရှားမှု Civil Resistance ဟာအဓိကတိုက်ပွဲမှန်တိုင်ကြီးတစ်ရပ်ဖြစ်တည်ရှိနေပြီးတော့လက်နက်ကင်တိုက်ပွဲနဲ့လူတူးတိုက်ပွဲနှစ်ရပ်ကိုမဟာဗျူဟာမြောက်ဟန်ချန်းညီညီပေါင်းဆက်ဆင်နွှဲခြင်းအပြင်တော်လန်ရေးရဲ့အဆုံးတက်ကိုဖော်ဆောင်နိုင်မှာဖြစ်ကြောင်းဒေါက်တာဒေသာဆန်းကပြောပါတယ်။ဒါ့အပြင်တော်လန်ရေးကြီး၃နှစ်ပြည့်တဲ့ဖေဖော်ဝါရီလ၁ရက်နေ့မှာလဲနေလေအောင်မြင်းဆောင်မကြံပြည်သူတရက်လုံးပါဝင်ဆင်နွှဲနိုင်ကြတဲ့အပြင်မထွက်အတန်တိတ်တပိတ် Silence Strike ကိုမနက်၁၀နာရီမှညနေ၄နာရီတွဲမှာ၎င်းအဖြူရောင်လှုပ်ရှားမှု White Campaign ကို၎င်းပါဝင်နိုင်တယ်လို့နိုင်ငံလုံးဆိုင်ရာတပိတ်ကော်မတီကထုတ်ပြန်ကြေညာပါတယ်။အတန်တိတ်တပိတ်ကတော့Silence Strike ပြင်မထွက်အတန်တိတ်တပိတ်မှာပြည်သူလူထုထိခိုက်မရှိစေရန်ရုံးနဲ့ဆိုင်များပိတ်ရန်မလိုဘဲပုံမှန်တိုင်းပွင့်လှစ်ထားပြီးမနက်စနေမှညနေ၄နာရီတွင်ပြင်မထွက်ကြရန်ဖြစ်ကြောင်းသိရပါတယ်။ငါတို့မျိုးငါတို့ဒေတာငါတို့ပိုင်နေငါတို့ညင်ချင်းညင်မယ်ငါတို့လှုပ်ချင်းလှုပ်မယ်ဆိုတာပြည်သူရဲ့သတင်းစကားပဲ။ဆေးရနာရိုးတွေငါတို့ကိုလုံးဝအုပ်ချုပ်ခွင့်မရစေရဆိုတာကျွန်ုပ်တို့လူလူကြီးရဲ့ကြွေးကြော်သံဒီ Silence Strike ရဲ့ဆိုလိုရင်းကအဲ့ဒီရဲ့အဲ့ဒီချိန်တွင်လမ်းမတွေမှာအများပြည်သူဆိုင်ရာနေရာတွေမှာတိတ်ဆိတ်ခြောက်ကန့်နေဖို့ပါပဲ။ပြည်သူတွေကအပြင်ကိုမထွက်ကြဖို့ပါပဲ။ကိုယ်အိမ်ကိုယ်ဈေးဆိုင်ကိုယ်ယုံကိုယ်မိုးကာအောက်မှာနေကြဖို့ပါပဲ။Silence Strike ကိုပညာသားပါပါနဲ့ဖော်ဆောင်ဆင်နွှဲကြမယ်လို့တပိတ်ကော်မတီကထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ10ရက်နေ့ຫນွေဦးတော်လန်ရေးကြီး၃နှစ်ပြည့်နေနဲ့လူတူးတိုက်ပွဲခေါ်တန်ရှိတယ်ပေါ့ဗျာ။ဒါကကျွန်တော်တို့အားလုံးလူတူးနဲ့လည်းရင်းနှီးကျွမ်းဝင်ပြီးသားကျွန်တော်တို့မြန်မာနိုင်ငံမှာအင်မတန်မှအောင်မြင်စွာနဲ့ကမ္ဘာကလည်းအံ့ဩယူရတဲ့လူတူးလှုပ်ရှားမှုကြီးဖြစ်တဲ့အပြင်းမထွက်အတန်းမထွက်တပိတ်ကြီးပေါ့ဗျာ။
Silence by Jigo, February DNA Malay, then Angalo Posang Chapo, Pibarelo, Tauda Tisa Sanga, Pioga Barin. I know Pew Yang Lo Shamugaro, a Pew Yang Lo Shamuma, Angi Pew, Pejo Pew, Labab Pew, a Sashide, Pew Yang Wesane, Dongsongigo, Pidu Alunga, Saint Pedro, Wesin Jare, Lo Shamu, Pichang Tia Barin. Piran Piba, Lududiello, Bubang Posang Jame, Pew Yang Lo Shamuma, a diga, Yue Dongso Jet, Dongu Shibido. Anadigaro Namade, Anadinse Osugo, Lian Lausa, Yang Cha, De Yu Painted and Angamia. အပွဲစည်းများအနေနဲ့အမြန်ဆုံးရက်တန်းကရက်ကြရန်နံပါတ်၄အာနာသိန်းစေအုပ်စုကနိုင်ငံတကာရောက်မြန်မာနိုင်ငံသားများကိုအတင်းအဓမ္မကောက်ခံနေတဲ့သွေးဆုံခေါ်အခါများလုံးဝမပေးဆောင်ကြရန်နံပါတ်၃အာနာသိန်းစေအုပ်စုရဲ့စရိတ်ခံထိုးကျွေးခံဘဝရောက်နေကြပြီဖြစ်တဲ့မြေပြင်တပ်မှုနဲ့တပ်သားများအနေနဲ့အမြန်ဆုံးပြည်သူရင်ခွင်ခေလုံးကြရန်အလင်းဝင်ကြရန်အလံပြူထောင်ကြရန်ဖြစ်ကြောင်းသိရှိရပါတယ်အပြူရ
young low shamu bobya, a pew young low shamu so ragale, genero yama be do in em sing lababu. Ho shua yang tola yin a tanko matanging grega posong bugere, nina jidiku piabaring. Pidu miane, pew young angiro, pejo puro, lebe puro, a pew young wesa don songi, pinsen bido, posong jabo piabaring. Pioyano lududida diga sore tola yiha, pidu tola yiba. Pidu de nineng aru di tola yigo, taukan bare qua sore. Let we jare, puba bawe murine. Lineigo, shay domi, posong yame chain, pitelu, genon in a piochimbaring. Ludulo shamu diwari male, nina, so ne, bidu luduga. Let we puba bawe in jabu, genon in a two taito, nozo, abarelo. Tauta tisa sanga, pioso gamaring. Salabi and uji, a two three beja, twashi sore. Some machine say ala soe, yeda popia, tamugo, tinsa pichamaring. Mudanino ye soya, yai damaraji, dua la chilama. Tigneman, yamasano chain, shinai, didima. หน่วยอุดรเนี่ยนิดมายิมาจะปานายเพตอเสียอาณาเชษเนี่ยชงเย็นเนี่ยเฟดเรดิโมคราซีในงานอดีตที่สาวเยรูดวะตุลาตัวบีได้เปลี่ยนเวนิจาร์เนี่ยเพื่อมีเย่พงศ์บดายัดดิจักรโตเปลี่ยนตัวมาเพียจ้าตุลาตัวบีได้เปลี่ยนเวนิจาร์เนี่ยเพื่อมีเย่พงศ์บดายัดดิจักรโตเปลี่ยนตัวมาเพียจ้าตุลาตัวบีได้เปลี่ยนเวนิจาร์เนี่ยเพื่อมีเย่พงศ์บดายัดดิจักรโตเปลี่ยนตัวมาเพียจ้าตุลาตัวบีได้เปลี่ยนเวนิจาร์เนี่ยเพื่อมีเย่พงศ์บดาย
ဒီနေ့ကျွန်တော်တို့ကြီးစက်တရင်ချာနယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့ခဲ့ပါတယ်။ဒါပြင်အာဆီယံဖွဲ့ဝင်၅နိုင်ငံနဲ့လည်းနီနီကပ်ကပ်ဆက်သွယ်ဆောင်ရွက်နေပြီးကျန်၄နိုင်ငံကတော့မတိကျွန်းတို့ပြူထားဆဲလို့ဆိုပါတယ်။လောလောဆယ်လာအိုမှာပြုလုပ်တဲ့လွန်ပရာဘိုနိုင်ငံသားရေးဝင်ကြီးဆင်ဆိုးနွေးပွဲမှာထိုင်းမြန်မာနယ်ခြားမှာဆေးပစုံတိစောက်ပြီးတော့လူသားချင်းစ
စကောက်စီဟာထိုကိစ္စအားသဘောတူလာခြင်းနဲ့နိုင်ငံရေးနဲ့မသက်ဆိုင်တဲ့ရာရှိအားဆေလွတ်လာခြင်းတွေကြောင့်မင်းအောင်လှိုင်ရဲ့အာဏာစုပ်ကိုင်ထားမှုအင်အားပြော့လာပြီလားလို့ယူဆစရာဖြစ်လာပါတယ်။အာဏာသိမ်းခဲ့ဒီမှာ၃နှစ်ပြည့်ရဲ့နီးကပ်လာတဲ့ချိန်မှာမြန်မာနိုင်ငံရဲ့အခြေအနေမြေများတီဆိုးဝါးလာနေပုံကိုရေးသားထားတဲ့စောင်းပါများနဲ့ပြည့်နှက်လာနေပါတယ်။မင်းအောင်လှိုင်နဲ့စစ်ကောင်းဆောင်များလွဲလွဲချော်ချော်ဆုံးဖြတ်မိ၍တိုင်းပြည်နင်မောသွားခဲ့ရသည့်များကိုရေးသားခဲ့ကြပါတယ်။များသောအားဖြင့်ဖြစ်ခဲ့ပြီးသမျှကိုနိုင်ငံတကာရှိစာဖတ်သူများအားရည်ရွယ်ရေးသားထားခြင်းဖြစ်ပြီးပြည်သူအများစုဘောကတော့တည်ပြီးသားများဖြစ်ပါတယ်။ဆောင်းပါအားလုံးမှာတော့အာဏာသိမ်းဖွဲ့ဟာရုပ်ကြီးလက်ငင်ပြုတ်ကျသွားစေရာအကြောင်းမရှိလို့တုံ့တက်ကြပါတယ်။သို့တော့မြည်သောမြေပုံဖြစ်လာမည်ဆိုသည်ကမြည်သူမှတက်အပ်သေးချပြော၍မရသည့်အနေအထားမျိုးဖြစ်နေပါတယ်။အဲ့ဒီထက်မှအသေးချဆုံးကတော့စစ်ကောင်စီဟာနိုင်ငံအားအ ਨੇ ဆုံး၎င်းတို့အာဏာမသိမ်းမီအနေအထားပြန်ဖြစ်အောင်မြည်သောမှလုံနိုင်စွာမရှိတော့ခြင်းဖြစ်ပါတယ်။ဗီတိတ်နိုင်ငံထုတ် The Conservative စာဆောင်တွက်မြန်မာနိုင်ငံကြောင်းကျွမ်းကျင်သူများလို့ပြော၍ရတယ်။ Australia တောင်ပိုင်းတက္ကသိုလ်မှအဒန်ဆင်ဆန်နဲ့ Tasmania တက္ကသိုလ်မှ Nicola Farrelly တို့ရဲ့2024မှာဘာတွေဖြစ်လာနိုင်သည့်အပေါ်သုံးသပ်ထားသည့်များကိုကောက်နှုတ်တင်ပြသွားမှာဖြစ်ပါတယ်။ယခုနှစ်အတွက်ရေဒကြီးထွက်ပေါ်လာမဲ့မေကွန်းတီကအာဆီယံမှမြန်မာ၏ဒီမိုကရေစီအင်အားစုများအားအပြည့်အဝထောက်ခံမှုပေးလာမည်လားဆိုသည့်အရေးပင်ဖြစ်ပါတယ်။အခုချိန်ဒီအာဆီယံဟာမြန်မာရေးပေါ်သတိကြီးစွာထားပြီးချင်းကပ်ကိုင်းတွဲနေဆဲပင်ဖြစ်ပါတယ်။သို့တော့အာဏာသိမ်းဖွဲ့ကိုဒီတိုင်းဆက်ကြည့်နေမည်ဆိုပါကတိုင်းပြည်အားပြန်လည်တည်ဆောက်ရန်ချိန်ကြန့်ကြာနေသေးတာဖတ်တင်ပြီးတစ်ဖက်မှာလည်းဒေတာရင်းတည်ငြိမ်ရေးကိုတိုးပြီးထိခိုက်လာတော့မှသာဖြစ်ပါတယ်။အဖွဲ့ဝင်နိုင်ငံများဟာတရုတ်အမေရိကန်နှစ်နိုင်ငံစလုံးနဲ့မဟာဗျူဟာမြောက်ဆက်ဆံရေးမှာချင်းကွင်းရှာဆုံးမထွက်အောင်ထိန်းသိမ်းထားလို့စိန်များနေတာကြောင့်ပေါင်းစည်းလှုပ်ရှားရမယ့်အပိုင်းမှာအခက်အခဲများနဲ့ရင်ဆိုင်နေရပါတယ်။အင်ဒိုနီးရှားရွေးကောက်ပွဲချိန်နီးကပ်လာခြင်းထ
ထိုင်းမှာဆိုးရတဲ့ပေါ်ထွက်လာခြင်းစင်ကာပူမလေးရှားဖိလစ်ပိုင်တို့မှမြန်မာနိုင်ငံတွင်းချင်းနေများပေါ်စိတ်မရှိဖြစ်လာခြင်းအဆရှိတဲ့အနေအထားများတွေ့လာရပြီးတော့ဆင်းမျက်နှာတွေမှာတော်လန်ရေးပွဲများကအောင်ပွဲခံနိုင်တဲ့ခွင့်လန်းများထွက်ပေါ်လာခြင်းတွေကြောင့်အာဆီယံဟာတန်တမန်ရေးမှာလက်ဦးမှုယူဆောင်ရွက်လာမယ့်အခြေအနေများဖြစ်ပေါ်လာနိုင်ပါတယ်။ဆင်းမြေပြင်မှာဒရုန်းများရေးပါလာခြင်းနဲ့အခြားဆင်းမြေပြင်နည်းပညာများတိုးတက်လာနိုင်မှုတွေကြောင့်တော်လန်ရေးပွဲများအကုန်ကျတက်တက်တတနဲ့ပံ့ပိုးပေးနိုင်တာကြောင့်အနောက်တိုင်းဆိုးရများရဲ့သဘောထားများပြောင်းလဲလာနိုင်ပွဲရှိနေပြန်ပါတယ်။လက်ရှိမှာယူကရိန်းစစ်ပွဲကဲ့သို့ပင်မြန်မာအငွေကြေးထောက်ပံ့ရန်ရေးဟောင်းကွန်ကရစ်မှလိတ်ခဲတဲလဲဖြစ်နေမှုကြောင့်နှောင့်နှေးနေရပါတယ်။စစ်ဘုတ်ချုပ်များတီလဲရိုဟင်ဂျာများအားလူမျိုးတုံတပ်ဖြတ်မှုနဲ့နိုင်ငံတကာတရားရုံးမှရင်ဆိုင်နေရပြီးတော့၎င်းတို့အားအေးအေးယူနိုင်ရေးပေါ်နိုဝင်ဘာလတွင်နိုင်ငံတကာရဲ့ထောက်ခံမှုရရှိလာခဲ့တာကြောင့်ဖိအားများတိုးလာခဲ့ရပါတယ်။စစ်ကောင်းဆောင်များဟာစစ်တပ်တွင်အကြောင်းများထလာပါကနောက်ဆုံးမှဘေးရုံလုပ်ပြီးနိုင်ငံရေးအရထွက်ပေါက်ရှာလာနိုင်ပါတယ်။သို့တော့မျိုးသားညီညွတ်ရေးဆိုးရနဲ့တိုင်းရင်းသားလက်နက်ကိုင်မဟာမိတ်များက၎င်းတို့နိုင်ငံရေးမှာဆက်လက်ပါဝင်မဲ့ရေးကိုခွင့်ပြုနိုင်မှာလားဆိုသည်ကတော့ရှင်းရှင်းလင်းလင်းမသိရသေးဘူးလို့យေတာထားပါတယ်။သုံးနှစ်တွင်အိမ်လုံးရေ8000ခန့်နဲ့အများပိုင်းစားအုပ်များကိုတိုက်လျင်များလက်နက်ကြီးများနဲ့ထက်စီးမှပြပုံပေါ်ကရအောင်ဖျက်ဆီးပစ်ခဲ့တဲ့စစ်တပ်ဟာယခုကပြိုလဲစပြူလာနေပြီလို့နီကီအေရှာမှយေတာထားပါတယ်။လာမယ့်ဂျာတာပရင်းနေ့မှာရေးပေါ်တက်တန်းကိုတေးချပေါက်တိုးမှဖြစ်ပြီးနောက်ပိုင်းမှာအနည်းနဲ့အများဆိုသလိုရက်သားပုံစံပေါက်အောင်နံမဲထက်ပြောင်းပြီးတော့မင်းရောက်လိုက်ဝင်ကြီးချုပ်ဖြစ်လာနိုင်တယ်လို့လည်းခန့်မှန်းထားကြပါတယ်။မြန်မာရေးလေးလာသူဒေးဗစ်မက်တီဆာမှလည်းလက်ရှိရှိန်ဟုံကိုဆက်လက်ထိန်းထားနိုင်မယ်ဆိုပါကစစ်တပ်ကိုပြိုလဲသွားအောင်လုံနိုင်စွမ်းရှိတယ်လို့ VOA ကိုပြောခဲ့ပါတယ်။အများက10နှစ်ခုနောက်ပိုင်းမှာစစ်တပ်ဟာ3လမှ6လတွင်ကျဆုံးသွားနိုင်တယ်လို့ပြောနေကြတော့လဲတက်အပ်သေးချပြောဖို့ကလည်းခက်ခဲတယ်လို့ဆိုပါတယ်။တရုတ်အိန္ဒိယပါဝင်အိန္ဒိချင်းနိုင်ငံတွေဟာနိုင်ငံတွင်းလျင်မြန်စွာပြတ်ပေါ်နေတဲ့အရွေများကြောင့်၎င်းတို့ရဲ့ရည်တည်ချက်ကိုစဉ်းစားရဖို့ဖြစ်လာနေတယ်လို့စတိတ်တိုင်းမှာရေးသားထားပါတယ်။တရုတ်ဘက်မှဘန်ဝင်ရန်ထုတ်ထားတဲ့ကိုကန့်လုပ်ငန်းရှင်10ဦးထဲမှာပယ်ဆောက်ချိန်နဲ့တားပြစ်သူပရင်ချမ်းပါဝင်6ဦးအားတရုတ်ဘက်သို့လွှဲပြောင်းပေးလိုက်ရတာကြောင့်နေပြည်တော်မှလေရင်နဲ့လာရောက်ခေါ်ဆောင်သွားပြီဖြစ်ပါတယ်။၎င်းတို့လက်ဝဲမှာရှိနေမှမြည်တိုးမှဖုံးပြီးထား၍မရတော့တာကြောင့်လွှဲပေးလိုက်ရခြင်းလည်းဖြစ်ပါတယ်။ပြည်သူတို့ရဲ့ကိုကန့်တွန်းလှန်စေမုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လန်ရေးဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။